မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေ။ဒီနေ့ဇူလိုင်လ12ရက်နေ့ရက်စနေတာအတွင်ဖြစ်ပေါ်နေတဲ့ထိပ်တန်းရောက်တဲ့အကြောင်းအရာတွေကိုပြပြပေးသွားပါမယ်။ကျွန်တော်စပုတ်ခွာပါ။ထိုင်းနိုင်ငံဂျာယီဝင်ကြီးကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တယ်လို့အတည်ပြုလိုက်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံရဲ့နိုင်ငံဂျာယီဝင်ကြီးဒွန်ပရာမိုဝီနီဟာအာနာသိန်းစစ်တပ်ရဲ့အကျဉ်းချမှုကိုခံထားရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တယ်လို့ပြောဆိုပြီးသူမဟာကျမ်းမာလျက်ရှိတယ်လို့ဒီနေ့မှအတည်ပြုပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံဂျာယီဝင်ကြီးဒွန်အနေနဲ့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံမှုပြုလုပ်ခဲ့တဲ့နေရာကိုတော့အသေးစိတ်ဖော်ပြထားခြင်းမရှိပါဘူး။သူမကိုနေပြည်တော်မြို့ကအကျဉ်းထောင်တစ်ခုမှာထိမ့်သိမ်းထားပြီးသူမရဲ့ဥပဒေရေးရာအဖွဲ့အပါအဝင်ဘသူမှတွားရောက်တွေ့ဆုံခွင့်မရကြဘူးလို့ရိုက်တာသတင်းကဖော်ပြပါတယ်။ထိုင်းနိုင်ငံဂျာယီဒွန်ဟာလွန်ခဲ့တဲ့လအတွင်းကမြန်မာစစ်ကောင်ဆောင်တွေနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ဖို့အာဆီယံခေါင်းဆောင်တွေကိုအစည်းအဝေးဖိတ်ကြားခဲ့သူဖြစ်ပါတယ်။သူ့ရဲ့အဆိုအရဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံတာဟာအာဆီယံရဲ့ငြိမ်းချမ်းရေးအစီအစဉ်နဲ့ကန့်ညီမှုရှိတယ်လို့ဆိုပါတယ်။ဒေါ်ကဒေါ်အောင်ဆန်းစုကြည်နဲ့ဒီလိုတွားရောက်တွေ့ဆုံတာဟာမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုလိုလားကြတဲ့မြန်မာမိဖက်နိုင်ငံတွေအတွက်ချေကပ်မှုတစ်ခုဖြစ်တယ်လို့ဂျာကာတာမှာပြုလုပ်တဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများထိပ်သီးအစည်းအဝေးမှာသတင်းထောက်တွေကိုဖိတ်ကြားခဲ့ပါတယ်။ထိုင်းနိုင်ငံရဲ့နိုင်ငံသားရေးဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူကန့်ချာနာပတရာချော့ကလည်းဒေါ်အနေနဲ့လွန်ခဲ့တဲ့တနင်္ဂနွေနေ့ကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ကြောင်းသတင်းထောက်တွေကိုဖိတ်ကြားထားပြီးသူတို့နှစ်ဦးဟာတနအိမ်ခန့်ကြာဆွေးနွေးခဲ့တယ်လို့ဆိုပါတယ်။အသက်88နှစ်အရွယ်နိုဘယ်ဆုရှင်ဟာစစ်တပ်အာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကတည်းကအာဏာသိမ်းစစ်တပ်ရဲ့မတရားဖမ်းဆီးချုပ်နှောင်ခြင်းကိုခံရတာဖြစ်ပါတယ်။အာဏာသိမ်းစစ်တပ်ဟာသူမကိုအမှုပေါင်းများစွာနဲ့တရားစွဲဆိုမှုတွေပြုလုပ်ခဲ့တာဖြစ်ပြီးလက်ရှိမှာထောင်ဒဏ်33နှစ်အထိချမှတ်ခံရပါတယ်ခင်ဗျာ။နောက်ထပ်ပြပြပေးမယ့်သတင်းကတော့အင်းစိန်ထောင်မှာနိုင်ငံရေးအကျဉ်းသားတွေကိုပုံမူတင်းကျပ်လာတဲ့တဲ့ပါ။ရန်ကုန်မြို့ကအင်းစိန်အကျဉ်းထောင်မှာအခုရက်ပိုင်းအတွင်းနိုင်ငံရေးအကျဉ်းသားတွေကိုပုံမူတင်းကျပ်လာပြီးညဘက်ခေါ်ထုတ်သွားတာတွေရှိနေတယ်လို့အကျဉ်းထောင်နဲ့နှီးဆက်သူတွေစီကသိရပါဗျ။အင်းစိန်အကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားနဲ့ပတ်သက်ပြီးပုံမှန်ပုံစံအပေါ်မူဒီကခွဲခြားဆက်ဆံလေးရှိတယ်လို့ဆိုပါတယ်။တော်လန်ရေးနဲ့ပတ်သက်တဲ့သူနိုင်ငံရေးနဲ့ပတ်သက်တဲ့သူတွေကိုအထူးစောင့်ကြည့်ထားပြီးပတ်စံဘလောက်ပေးပေးအခွင့်အရေးမရတဲ့အပြင်လူအခွင့်အရေးချိုးဖောက်ခံရတာတွေပါရှိနေတယ်လို့အမည်မဖော်လိုတဲ့အကျဉ်းထောင်နဲ့နှီးဆက်သူတို့ကဆိုပါတယ်။အကျဉ်းသားတွေရဲ့မိသားစုတွေကအကျဉ်းဦးစီးဝန်ထမ်းတွေကိုစောက်ရှောက်ဖို့ပေးရတဲ့ငွေဟာအရင်ကတစ်လကိုတသိန်းပေးရကနေအခုလပိုင်းတွေမှာနှစ်သိန်းအထိဖြစ်လာတယ်လို့ဆိုပါတယ်။အဲ့ဒီငွေတွေဟာအကျဉ်းသားထောင်ထဲမှာနေတဲ့အခါအဆင်ပြေအောင်ပေးဆောင်ရတဲ့လက်ငွေဖြစ်ပြီးအကျဉ်းဦးစီးဝန်ထမ်းတွေကတပ်ဆိုင်ရာမိသားစုကိုဖုံးဆက်ကာကေပေးဝေမန်းနည်းတွေနဲ့လွှဲခိုင်းလေးရှိတယ်လို့ဆိုပါတယ်။ငွေတွေကိုအကျဉ်းဦးစီးဝန်ထမ်းတွေစီအနှံထားရပြီးတော့အကျဉ်းသားစီရောက်မရောက်နဲ့စည်ရင်းမေးမြန်းတာတွေကိုဝန်ထမ်းတွေကမကြိုက်ကြဘူးလို့သိရပါတယ်။အင်းစိန်ထောင်မှာနိုင်ငံရေးအကျဉ်းသားတွေအစမတန်များလာတာကြောင့်မတ်လ25ရက်နဲ့26ရက်နေ့တွေမှာတာယာဝရီထောင်ကိုနိုင်ငံရေးအကျဉ်းသား900ရွှေ့ပြောင်းလိုက်ရပြီးမိသားစုဝင်တွေကိုအကြောင်းကြားပေးတာမရှိခဲ့ဘူးလို့တရေအချက်လက်တွေအရသိရပါတယ်ခင်ဗျာ။အခုတခါကုတ်ခိုင်မှာအာနာသိန်းစစ်တပ်ရှင်တန်းကို KIA ဂျားပြစ်တိုက်ခိုက်တဲ့တဲ့ရင်ကိုနားဆင်ရပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာအာဏာသိမ်းစစ်တပ်ရင်တန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဂျားပြတ်တိုက်ခိုက်ခဲ့လို့မနေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတို့ကပြောပါတယ်။ကုတ်ခိုင်နယ်မူဆယ်ကြားမှာအာဏာသိမ်းစစ်တပ်ရင်တန်းကို KIA က၃ချိန်ထံမှလည်းဂျားပြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါအပြင်မူဆယ်မြို့နီးနှမ်တောင်းရွာနားမှာလည်းတအောင်းတပ်မတော် TLL နဲ့အာဏာသိမ်းစစ်တပ်တို့မနေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံကပြောပါတယ်။တိုက်ပွဲဖြစ်ပွားမှုကို TNL ဘက်ကအတည်ပြုပြီးထိခိုက်ကြဆုံးမှုအခြေအနေကိုတော့အတည်မပြုနိုင်သေးဘူးလို့ TNL ဘက်ကပြောပါတယ်။ TNL နဲ့အာနာသိန်းစစ်တပ်တို့ဟာဇူလိုင်10ရက်ကလေးကကြောင်မဲမြို့နယ်မိုင်းငော့ဒေသနဲ့နတ်တွေးဒေသကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါသေးတယ်။အာနာသိန်းစစ်တပ်ကထိုးစစ်ဆင်လာလို့တိုက်ပွဲဖြစ်ပွားနေရတာလို့ TNL သတင်းနဲ့ပြန်ကြားရေးဌာနအရာရှိကပြောပါတယ်ခင်ဗျာ။ခုနောက်ဆုံးပြပြပေးမယ့်သတင်းကတော့အာနာသိန်းစစ်တပ်ရဲ့ Jet Fighter 2စီးနဲ့လေကြောင်းတိုက်ခိုက်ခံခဲ့ရတဲ့ရေဦးမြို့နယ်အနောက်ခြမ်းရေမြက်ကျေးရွာမှာပြည်သူ့ကာကွယ်တပ်တွေဘက်ကတပ်အထိုင်ချထားတာမရှိသလိုတင်တန်းစင်းပွဲလည်းမလုပ်ခဲ့တဲ့အကြောင်းတော်လိုင်းရဲဘော်တွေကပြောဆိုလိုက်တဲ့သတင်းပါအာနာသိန်းစစ်တပ်ကိုထောက်ခံသူတွေဘက်ကရေမြက်ကျေးရွာမှာ
PDF စစ်တပ်နန်းစင်ပွဲလှုပ်လို့လေးချောင်းကဘုံးချဲတက်ခိုက်ခဲ့တာဆိုတဲ့ပြောဆိုမှုတွေပေါ့တော်လိုင်းရဲဘော်တွေကပြန်လည်တုတ်ပြန်ပြောဆိုလာတာလည်းဖြစ်ပါတယ်အင်ချီ150ကျော်လောက်သာရှိတဲ့ရေမြက်ကြီးရွာဒေသခံတွေဟာလေယာဉ်လုပ်ငန်းကိုပဲအဓိကလှုပ်ကင်နေတယ်လို့ကာကွယ်တပ်တွေဘက်ကလည်းဝင်ထွက်သွားလာတာမျိုးတွေမရှိဘူးလို့တော်လိုင်းရဲဘော်တွေကပြောပါတယ်ဒါကြောင့်စစ်တပ်နန်းစင်ပွဲလှုပ်ဖို့ဆိုတာပိုလို့တော့ဝေးတည်တယ်လို့ဆိုပါတယ်အဲ့ဒီရွာဆိုရင်ကျွန်တော်တို့တော်သူတောင်သားတွေကြီးပဲပေါ့နော်လေယာဉ်မြေလောက်ကိုင်းနေတောင်သူဦးကြီးတွေကြီးပဲရိုးသားသားနေထိုင်နေကြီးရွာတွေရဖြစ်တယ်ဗျနောက်ပြီးတော့ဒါကိုဘက်ကဟို PDF အဖွဲ့ဝင်တွေအဲ့မှာတက်ထိုင်ချထားလည်းမရှိဘူးဝင်ထွက်သွားလာလှုပ်ရှားနေတာလည်းမရှိဘူးဒါသူတို့ဝါရဖြန့်တဲ့ channel တွေမှာဒါ PDF တန်တန်းစင်ပွဲကြီးကျင်းပတယ်ဆိုတာဝေးရောပေါ့နော်ဒါဖြစ်နိုင်ခြင်းမရှိတဲ့စကလုံးကိုဒါဗျံမတာလှဲ့ွက်တွေနဲ့အသုံးပြုသွားတာဖြစ်တယ်ဗျအဲ့ဒီဟာဒီဒါလုံးဝတည်ငြိမ်အမှဖြစ်တယ်ဗျအဲ့တော့အကျမ်းဖက်စက်ကောင်စီကိုပြောချင်တာပေါ့နော်မင်းအွန်လိုင်းကိုပြောချင်တာလိမ့်မယ်ဆိုပြပကြီးလိမ့်ပါဇူလိုင်လ10ရက်မနေ့ပိုင်းကရေဦးမြို့နယ်ရေမြက်ရွာကိုအာနာသိန်းစစ်တပ်ဘက်က Jet Fighter 2စီးနဲ့ပေါင်900ခန့်ရှိတဲ့ဘုံ3လုံးအပါအဝင်ဘုံ9လုံးထပ်မနေ့ကျဲချပြီးလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကြောင့်ရေမြက်ရွာကဘာသာရေးအဆောက်အဦတွေနဲ့စာသင်ကျောင်းတစ်ကျောင်းထိခိုက်ပျက်စီးတာတွေရှိခဲ့ပေမဲ့ဒေသခံတွေဘက်ကတော့လေချောင်းတိုက်ခိုက်မှုကိုကြိုတင်ရှောင်ရှားလိုက်နိုင်လို့လူထိခိုက်ဒေဆုံးတာတွေမရှိခဲ့ပါဘူးအခုသူတို့ပြစ်မှတ်ထားပြီးတော့ဘုံကျဲတိုက်ခိုက်ခဲ့တာဒီကျွန်တော်ဒီဖုံးတော်ကြီးကျောင်းနဲ့ဒီစာသင်ကျောင်းကလေးတွေစာသင်နေတဲ့ကျောင်းပေါ့နော်အားလုံးကလေးတွေစာသင်နေတဲ့ကျောင်းကဒါမပိတ်ဘူးဖွင့်ထားတယ်ဗျကာကြီးခါဝေး ABCD သင်နေတဲ့ဒီကျောင်းပေါ့နော်ကျွန်တော်တို့ဒီစာသင်ကျောင်းကြည့်ရစာတင်ကြောင်းကမပိတ်ဘူးသူတို့ဘုံကျဲတဲ့မနေ့ပိုင်းပေါ့နော်မပိတ်ဘူးမပိတ်ဘူးဆိုပေမဲ့ကျွန်တော်တို့မနေ့ပိုင်းမှာမိုးတအားရွာတဲ့အတွက်ဒါကိုဘက်ကဆရာဆရာမတွေကကလေးတွေကိုကြောင်းစောပြီးတော့ဆင်းပေးလိုက်တဲ့အတွက်သူကလေးတွေထိခိုက်မှုလည်းမရှိခဲ့ဘူးဆရာဆရာမတွေထိခိုက်မှုလည်းမရှိခဲ့ဘူးပေါ့နော်ဒါပေမဲ့ကြောင်းကတော့အကုန်လုံးဟိုပျက်စီးသွားတယ်ရေမြက်ရွာဟာလေကြောင်းတိုက်ခိုက်ခံရတာဒီတစ်ချိန်တိုက်ခိုက်ခံရမှုနဲ့ဆိုရင်နှစ်ချိန်ရှိခဲ့ပါပြီပြီးခဲ့တဲ့2021ခုနှစ်ရဲ့ဒီဇင်ဘာလတုန်းက KIA ရရှိပိုင်းတွေအစည်းအဝေးပြုလုပ်နေတယ်ဆိုတဲ့တဲ့အမှားကြောင့်ရေမြက်ရွာဟာ MI-35 တိုက်ခိုက်ရရရင်နဲ့လေကြောင်းတိုက်ခိုက်ခံရပါသေးတယ်။အဲ့ဒီတိုက်ခိုက်ခံရမှုမှာတော့ဒေသခံပြည်သူ6ဦးလောက်သေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။နားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ဒနိရှ်ဖိုက်စာနေ့စဉ်သတင်းနဲ့သတင်းဆောင်ပါတွေအပြင်တရဲစစည်းချပေါ့ကတ်တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖက်ရှုနာစေအားပေးနိုင်ကြပါလိမ့်မယ်။